COVID-19 ဒီဘီလူနာ 4188 ဦးတွေ့ရှိခဲ့ပြီး 165 ဦးထပ်မံသေဆုံးခဲ့သဖြင့် သေဆုံးသူစုစုပေါင်း 4346 ဦးထိရှိလာပြီဖြစ်ကြောင်း ကျန်းမာရေးအကောင်အထည် ဌာနဤ ဇူလိုင်လ 15ရက်နေ့ ည 8:00 တထင်းထုတ်ပြန်ချက်အရာသိရပါရယ် ဇူလိုင်လ 14ရက်နေ့ ည 8:00 မှ ဇူလိုင်လ 15ရက်နေ့ ည 8:00 အထိတခွဲနမူနာစုစုပေါင်း 11044 ကိုအားစစ်ဆေးခဲ့ရာ COVID-19 ယောဂါတခွဲဒီဘီလူနာ 4188 ဦးတွေ့ရှိခဲ့ကြောင်း ထုတ်ပြန်ချက်အရာသိရပါရယ် COVID-19 ယောဂါဖြင့် သေဆုံးသူ 165 ဦးထပ်မံသေဆုံးခဲ့သဖြင့် စုစုပေါင်း COVID-19 ယောဂါဖြင့် သေဆုံးသူ 4346 ဦးရှိလာပြီဖြစ်ကြောင်းသိရပါတယ်။တခွဲတီဗီလူနာများနဲ့ဆေးရုံမှာဆင်းဝင်ရရှိသူ 2169 ဦးရှိခဲ့သဖြင့်စုစုပေါင်းဆေးရုံမှာဆင်းဝင်ရရှိသူ 35,309 ဦးရှိလာပြီဖြစ်ကြောင်းကျန်းမာရေးနဲ့အားသာဝင်ဌာနဤထုတ်ပြန်ချက်အရာသိရပါတယ်။မြန်မာနိုင်ငံတွင် COVID-19 တခွဲတီဗီလူနာစုစုပေါင်း 23,455 ဦးရှိလာခဲ့ဖြစ်ကြောင်းသိရပါတယ်။